မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးရန်နေရတဲ့တွေကကေဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမြတ်တာပို့သားလိုက်ရပါတယ်။ခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မနေကြည်ပါရှင်။ဒီကနေ့မေလ၁ရက်နေ့ဗုဒ္ဓဖူးနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့အပြည်ပြည်ဆိုင်ရာလူ့သမားရေးရာညီလာခံမှာသုံးဖွဲ့ဆိုင်ကိုယ်စားလှယ်အဖွဲ့ကိုထောက်ခံတိမဲ့ပြုဖို့နိုင်ငံတကာလူ့သမားဖွဲ့အစည်းတွေကိုပြည်အောင်စုဝင်ကြီးချုပ်အလေးနက်တောင်းဆိုလိုက်တဲ့သတင်းကြကလာတည်တနာပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးခဲ့တဲ့တည်။လာမယ့်တစ်ပတ်အတွင်းအပူချိန်ပြောင်းလဲမှုကြုံတွေ့နိုင်တဲ့အတွက်သတိပြုနေထိုင်ကြဖို့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဝန်ကြီးဌာနကအသိပေးထုတ်ပြန်လိုက်တဲ့တည်။အကြံဖတ်စစ်တရဲ့ကျင်တွင်းမြို့မစခန်းကိုချင်းတော်လည်းရေးပူပေါင်းတပ်တွေက54ရဲ့အကြတိုက်ခိုက်ပြီးနောက်သိမ့်ပိုက်ရရှိခဲ့တဲ့တည်။ဝါပိုးချက်ကျေးရွာကအကြံဖတ်စစ်တရဲ့ထိုင်စခန်းကို MDY PDF ကတိုက်ခိုက်သိမ့်ပိုက်လိုက်တဲ့တည်နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံပါတဲ့ပေါင်းစုံပါဝင်တဲ့ဆန္ဒရှင်တော်လည်းစနပြလူတူးတပိတ်တွေနေပဲဖြစ်ပါတယ်။ပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ပြည်ပြည်ဆိုင်ရာလူ့သမားရေးရာညီလာခံမှာသုံးဖွဲ့ဆိုင်ကိုယ်စားလှယ်အဖွဲ့တွေကိုထောက်ခံအသိမဲ့ပြုဖို့နိုင်ငံတကာလူ့သမားအဖွဲ့အစည်းတွေကိုပြည်အောင်စုဝင်ကြီးချုပ်အလေးနက်တောင်းဆိုလိုက်တဲ့တဲ့ရင်မှာ112ကြိမ်မြောက်အပြည်ပြည်ဆိုင်ရာလူ့သမားရေးရာညီလာခံ INC ကိုလာမယ့်ဇွန်လမှပြုလုပ်သွားမှာဖြစ်ပြီးတော့မြို့သားညီညွတ်ရေးဆိုရရဲ့သုံးဖွဲ့ဆိုင်ကိုယ်စားလှယ်အဖွဲ့ကိုထောက်ခံအသိမဲ့ပြုဖို့ INO အပါအဝင်နိုင်ငံတကာလူ့သမားရေးရာအဖွဲ့အစည်းတွေကိုပြည်အောင်စုဝင်ကြီးချုပ်မန်ဝင်းခိုင်တန်းကဒီကနေ့မှအလေးနက်ထားတောင်းဆိုလိုက်ပါတယ်မြန်မာညီညွတ်ရေးဆိုရလူ့သမားရေးဝန်ကြီးဌာနကဦးစီးကျင်းပမဲ့2024ခုနှစ်ကမ္ဘာလူ့သမားနေ့2024 May Day အခမ်းအနားလေးကိုဒီကနေ့မနက်10:00မှာပြုလုပ်ခဲ့ကြရာပြောင်စုဝန်ကြီးချုပ်ကအခုလိုထည့်သွင်းပြောကြားလိုက်တာပါINO အပါအဝင်နိုင်ငံတကာလူ့သမားရေးရာအဖွဲ့အစည်းတွေဒီမိုကရေစီနဲ့လူ့ခွင့်ရေးလိုလားတဲ့ INO အဖွဲ့ဝင်နိုင်ငံများအနေနဲ့လည်းအကြံဖတ်မှုများကျူးလွန်နေတဲ့ CEO စုကို INO အဖွဲ့အစည်းပုံစည်းမျဉ်းနဲ့အညီထိရောက်စွာရေးယူနိုင်မဲ့လာမယ့်2024ခုနှစ်ဇွန်လမှာကျင်းပပြုလုပ်မဲ့112ကြိမ်မြောက်အပြည်ပြည်ဆိုင်ရာလူ့သမားရေးရာညီလာခံ INC မှာကျွန်တော်တို့မျိုးသားညီညွတ်ရေးဆိုရရဲ့သုံးဖွဲ့ဆိုင်ကိုယ်စားလှယ်အဖွဲ့တွေကိုထောက်ခံအသိမှတ်ပြုပေးခြင်းဖြင့်မြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်ပြန်လည်ရောက်ရှိရေးအခြေခံလူ့သမားရေးအခွင့်အရေးနဲ့လူ့ခွင့်ရေးကာကွယ်စောင့်ရှောက်ရေးတို့အတွက်လက်တွေ့ကြတဲ့ပူးပေါင်းဆောင်ရွက်မှုတွေစောင့်ရွက်ပေးဖို့အလေးနက်တောင်းဆိုလိုပါတယ်လို့ပြောင်စုဝင်ကြီးချုပ်မန်ဝင်းခိုင်တန်းကပြောကြားခဲ့ပါတယ်အကြံဖက်စစ်ကောင်စီကခြေကလုံသမားခွင့်ရည်နဲ့လူခွင့်ရည်တွေအစိုးရဆုံးချိုးဖောက်နေတာကိုမြဝါထင်ထွေမြင်တွေ့ရတဲ့ဆိုတာနဲ့မတရားအာဏာလုယူမှုအပေါ်စန့်ကျင်ဆန္ဒထုတ်ဖော်နေတဲ့အလုံသမားတမကခေါင်းဆောင်တွေကိုဖန်ဝရန်ထုတ်တာတွေတရားမဲ့ဖန်စီတာတွေတပ်ဖြတ်တာတွေအပြင်တင်းပင်းဖွဲ့စည်းခွင့်နဲ့စုယုံတောင်းဆိုခွင့်တွေပိတ်ပင်ခံရတာနဲ့အာရမအလုတ်ခိုင်းစီတာအစရှိတဲ့ပုံစံမျိုးစုံနဲ့လှုပ်ဆောင်နေတယ်လို့လည်းထည့်သွင်းပြောကြားခဲ့ပါတယ်အကြံဖက် CEO စုဟာ INO COI ရဲ့တိုက်တွန်းချက်တွေကိုလည်းမထီးမှတ်မြင်ပြုပြီးဆက်လက်ပြောင်းပြောင်းတင်းတင်းကျူးလွန်ချိုးဖောက်နေတာကိုလည်းတွေးရမှာဖြစ်တယ်လို့ပြောင်စုဝင်ကြီးချုပ်မန်ဝင်းခိုင်တန်းကပြောကြားခဲ့ပါတယ်မြန်မာနိုင်ငံမှာအကြံဖက်စီအုပ်စုတည်မြဲနေတဲ့၍အလို့သမားခွေရေးအပါအဝင်ဘလို့ခွေရေးကိုမှရရှိနိုင်မှာမဟုတ်တော့ဘဲအထင်ရှားဖြစ်တယ်လို့လည်းထောက်ပြထားပါတယ်။လူဦးတော်လည်းအမြန်ဆုံးဆုံးသက်အောင်မြင်ရတဲ့အတွက်ပြည်တွင်းပြည်ပမှာရှိတဲ့အလို့သမားတူကြီးအနေဖြင့်ပြည်သူတရက်လုံးနဲ့အတူညီညွတ်စွာနဲ့ဆက်လက်ကြိုးပမ်းအားထုတ်ကြဖို့အတွက်လည်းပြည်အောင်စုဝင်ကြီးချုပ်ကတိုက်တွန်းပြောကြားခဲ့တာပါ။အဆိုပါအခမ်းအနားကိုပြောင်စုလွှတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌမြို့သားညီညွတ်ရေးဆိုရအဖွဲ့ဝင်များမြို့သားညီညွတ်ရေးတိုင်ပင်ခံကောင်စီရဲ့ကိုယ်စားလှယ်များနဲ့အထူးဖိတ်ကြားထားသောဧည့်သည်တော်များတက်ရောက်ခဲ့ကြတယ်လို့သိရပါတယ်ထမံတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ဂျာကာလာဒေသနာရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးခဲ့တဲ့တဲ့ရင်မှာမြို့သားညီညွတ်ရေးအစိုးရဂျာကာလာဒေသနာရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့ရန်ကုန်တိုင်းမှာမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေးရှင်မင်းဆောင်2024ကိုဧပြီလ30ရက်နေ့မိုးလွယ်3နာရီမှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာဂျာကာလာတည်တနာပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီဖွဲ့ဝင်ပညာရေးကျန်းမာရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပါတယ်
အဲ့ဒီနောက်တက်ရောက်လာတဲ့မြို့နယ်ပြည်သူအုပ်ချုပ်ရေးဖွဲ့ဝင်တွေကမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်ခက်ခဲများနဲ့ပတ်သက်ပြီးသိရှိလိုရာများကိုဆွေးနွေးမေးမြန်းခဲ့ကြရာဝန်ကြီးဌာနအသီးသီးရဲ့တာဝန်ရှိသူများမှပြန်လည်ဖြေကြားခဲ့ပါတယ်အဆိုပါတွေ့ဆုံပွဲသို့ပြည်အစိုးရဝန်ကြီးဒေါက်တာစောဝေစိုးမဦးဆောင်ကအမြဲတမ်းတွေ့ဝင်များဒုတိယတွေ့ဝင်များတွဲဖက်အမြဲတမ်းတွေ့ဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့ရန်ကုန်တိုင်းမှာမြို့နယ်ပြည်သူအုပ်ချုပ်ရေးဖွဲ့ဝင်များတက်ရောက်ခဲ့ကြပါသည်ဆက်လက်တင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့လာမယ့်တစ်ပတ်အတွင်းအပူချိန်ပြောင်းလဲမှုကြုံတွေ့နိုင်ရတဲ့အတွက်သတိပြုနေထိုင်ကြဖို့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဝန်ကြီးဌာနကအတိပေးထုတ်ပြန်လိုက်တဲ့တဲ့ရင်မှာလာမယ့်တစ်ပတ်အတွင်းမှာအပူချိန်ပြောင်းလဲမှုနဲ့ကြုံတွေ့နိုင်ရတဲ့အတွက်ပြည်သူတွေအနေနဲ့သတိပြုနေထိုင်ကြဖို့မြို့သားညီညွတ်ရေးဆိုရာလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဝန်ကြီးဌာနကအတိပေးထုတ်ပြန်ထားပါတယ်ထုတ်ပြန်ချက်ထဲမှာ2024ခုနှစ်ဧပြီလ30ရက်နေ့မှစတင်ပြီးလာမယ့်တစ်ပတ်အတွင်းကချင်ပြည်နယ်၊ကရင်ပြည်နယ်၊ကရင်နီပြည်နယ်၊မွန်ပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်း၊မန္တလေးတိုင်း၊စကိုင်းတိုင်းနေပြည်တော်ရန်ကုန်တိုင်း၊အေရဝတီတိုင်း၊ပဲခူးတိုင်းတို့မှရှိတဲ့အပူချိန်ပြောင်းလဲမှုများကိုကြုံတွေ့နိုင်ရတယ်လို့ဖော်ပြထားပါတယ်။ဒါအပြင်ကဘာကြီးပူနွေးလာတာနဲ့အတူပြင်းထန်တဲ့အပူလိုက်ဖြတ်တာအပါအဝင်ရာသီဥတုဖောက်ပြန်ပြောင်းလဲမှုဖြစ်စဉ်တွေကိုကဘာနေရာအနှံ့မှာဖြစ်ပွားပြီး21ရာစုအစောပိုင်းကတည်းကပင်ကဘာကြီးက1ဒဂရီဆက်စီရဲ့ပုံမပူနွေးလာတယ်လို့သူတင်နာလေးလာမှုများအရတွေ့ရှိရတယ်လို့ဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်2024ခုနှစ်မှာအရှိတအာရှနိုင်ငံတွေအများစုနဲ့အာရှနိုင်ငံအများစုကအပူချိန်ပြင်းထန်မှုရဲ့တည်ရောက်မှုတွေကိုတိတိတသားကြုံတွေ့ခံစားနေရပြီးအာရှနိုင်ငံအချို့မှာအချိန်ကမဟုတ်မိုးသည်ထန်စွာရွာသွန်းတာမျိုးနဲ့ရေကြီးတဲ့ဖြစ်စီမျိုးကိုလည်းဖြစ်ပွားနေတယ်လို့ဆိုပါတယ်ဒီလိုအပူချိန်အလွန်အမင်းမြင့်တက်မှုတွေဟာနောက်ဆက်တွဲကျန်းမာရေးဆိုင်ရာပြဿနာတွေကိုလည်းရင်ဆိုင်ကြုံတွေ့ရပြီးအပူချိန်အလွန်အမင်းမြင့်တက်တာကြောင့်အရေးပြားနေလောင်တာ၊ချွေလွန်ကျွန်းထွက်တာ၊ကြွက်တက်တာ၊မောပန်းနှွဲနေတာနဲ့မူးဝေ ONR တွေအပူလွန်ပြီးသတိလစ်တာတို့အပြင်ပုံမိုပြင်းထန်မှာကအသက်ဆုံးရှုံးတဲ့အထိဖြစ်စေနိုင်တယ်လို့ဆိုပါတယ်ဒါအပြင်မြန်မာနိုင်ငံအလဲပိုင်းကမြို့များစုတွေဟာကမ္ဘာအပူဆုံးဆင်းတွေထဲမှာပါဝင်ပြီးအပူလွန်ကဲတာကြောင့်အသက်ဆုံးရှုံးရတဲ့ဖြစ်စဉ်မှာမြို့ကြီးအများစုတွင်ဖြစ်ပွားနေပါတယ်။မြန်မာနိုင်ငံကလာမယ့်ရက်တစ်ပတ်အတွင်းမှာအပူချိန်အနည်းငယ်ပြန်လည်ကျဆင်းနိုင်တော့လဲအပူချိန်အလွန်အမင်းမြင့်တက်တာကြောင့်ဖြစ်ပေါ်လာနိုင်တဲ့နောက်ဆက်တွဲဆိုးကျိုးတွေကိုအထူးသတိပြုနေထိုင်ကြဖို့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ကျန်းဖက်စစ်တေရဲ့ကျင်းတွေးမျိုးမစကန်ကိုချင်းတော်လည်ပူပေါင်းတပ်တွေက54ရဲ့အကြတိုက်ခိုက်ခဲ့ပြီးနောက်သိမ့်ပိုက်ရရှိခဲ့တဲ့တဲ့ရင်မှာချင်းပြည်နယ်ကပလက်မြို့နယ်ကျင်းတွေးမျိုးမရှိတဲ့ကျန်းဖက်စစ်တေရဲ့ကျင်းတွေးမျိုးမစကန်ကိုချင်းတော်လည်ပူပေါင်းတပ်တွေက54ရဲ့အကြတိုက်ခိုက်ခဲ့ပြီးနောက်စကန်ကိုသိမ့်ပိုက်ရရှိခဲ့တယ်လို့ဒီကနေ့မှထုတ်ပြန်သိပေးလိုက်ပါတယ်အဆိုပါစကန်ကိုချင်းညီနောင်စစ်စင်ရေး CB operation အဖြစ်သတ်မှတ်ပြီးတိုက်ခိုက်လျက်ရှိရာဧပြီလ29ရက်နေ့မနက်9နာရီခွဲခန့်မှာစကန်တစ်ခုလုံးကိုတိုက်ခိုက်သိမ်းယူနိုင်ခဲ့တဲ့ဆိုတာနဲ့စကန်သိမ်းတိုက်ပွဲကနေလက်နက်ခဲယံတွေကိုသိမ်းဆီးရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာအတည်ပြုဖော်ပြထားပါတယ်ကျင်းတွင်းမြို့မှာရှိတဲ့အချမ်းဖက်စစ်ကောင်စီစခန်းကိုပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလ22ရက်နေ့မှာ CDF ကမ်ပတ်လက်နဲ့အခြား CDF ပူပေါင်းတပ်တွေ PDF တပ်ဖွဲ့တွေကစတင်တိုက်ပွဲဖော်ဆောင်ခဲ့တာပါလက်နက်ခဲယံတွေအခက်အခဲရှိခဲ့ပေမဲ့လည်း3လနီးပါးကြာတဲ့အထိတိုက်ပွဲကိုရနာချင်းမရှိဘဲဖော်ဆောင်နိုင်ခဲ့တယ်လို့အသိပေးထားပါတယ်အကြံဖက်စစ်ကောင်စီရဲ့ပြူစောထီးမျိုးလို့နမည်ကျော်တဲ့အဲ့ဒီကျင်တွဲမျိုးကို2024ခုနှစ်မတ်လ9ရက်နေ့မှာချင်းညီနောင်စစ်စင်ရေးဖြစ်စတင်ဖော်ဆောင်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီကနေစပြီးချင်းညီနောင်စစ်စင်ရေး CV operation အဖြစ်ပြောင်းလဲသတ်မှတ်ပြီးချင်းညီနောင်အဖွဲ့ဝင်တပ်ဖွဲ့တွေနဲ့ PDN, YDF, GSA, MPDF တပ်ဖွဲ့တွေကပူးပေါင်းပြီးတော့အရခတပ်တော်တွေရဲ့အကူအညီနဲ့အတူစစ်စင်ရေးကိုအရှိန်အဟုန်ဖြင့်ဆက်လက်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ဒီလိုချင်းညီနောင်စစ်စင်ရေး CB operation အဖြစ်သတ်မှတ်ပြီးနောက်54ရက်အကြာဧပြီလ29ရက်နေ့မနက်9နာရီခွဲအချိန်မှာတော့စခန်းတစ်ခုလုံးကိုတိုက်ခိုက်သိမ်းယူနိုင်ခဲ့တဲ့အပြင်အဲ့ဒီစခန်းကလက်နက်ခဲယံတွေကိုလည်းသိမ်းဆီးရမိခဲ့တယ်လို့ဆိုပါတယ်။အခုလိုလေးလကျော်ကြာမြင့်ခဲ့တဲ့ကျင်တွေးမြို့သိမ်းတိုက်ပွဲမှာတိုက်ပွဲဝင်ကြတဲ့ထောက်ပို့ပြည်သူတွေနဲ့စစ်တီတော်တွေရဲ့ပြောင်မြောက်တဲ့
တိုက်ခိုက်ရေးစွန့်ရေးတပ်တင်းနဲ့အမိတ်နာခံမှုတို့အပေါ်ချင်းညီနောင်အဖွဲ့တွေကလေးနက်စွာအသိမှတ်ပြုသလိုရွရွချွချွတိုက်ပွဲဝင်ရင်အသက်နဲ့ကိုလက်အင်ကဆုံရှုံသွားတဲ့စစ်တီတော်တွေကိုလည်းလေးလေးနက်နက်လေးစားအသိမှတ်ပြုတယ်လို့ချင်းညီနောင်အဖွဲ့ကထုတ်ပြန်ထားပါတယ်ထမန်တင်ဆက်ပေးခြင်းတဲ့တင်ကတော့ဝက်ပိုးချက်ချေးွာကအကြက်ဖက်စစ်တဲရဲ့အထိုင်စကန်ကို MPY PDF ကတိုက်ခိုက်သိမ်းပိုက်လိုက်တဲ့တင်မှာမန္တလေးတိုင်းစင်ကူးမြို့နယ်ဝက်ပိုးချက်ချေးွာကအကြက်ဖက်စစ်တဲအထိုင်စကန်ကိုတိုက်ခိုက်သိမ်းပိုက်လိုက်တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MPY PDF ထံမှသိရပါတယ်အဆိုပါစကန်သိန်းတိုက်ပွဲမှာအကြက်ဖက်စစ်တဲကဒုဗိုလ်ဘူချီတင်ကိုအပါအဝင်စစ်သား၁၁ယောက်သေဆုံးပြီးတော့အကြက်ဖက်စစ်သား၁၅ယောက်လက်လက်ချအညံ့ခံခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကထုတ်ပြန်လိုက်ပါတယ်။စင်ကူးမြို့နယ်ဝက်ပိုးချက်ကျေးရွာရှိအကြက်ဖက်စစ်တဲအထိုင်စကန်ကိုမန္တလေး PDF ကဧပြီလ28ရက်နေ့မနက်ပိုင်းမှာတိုက်ခိုက်သိမ်းပိုက်ခဲ့တာပါ။စကန်သိန်းတိုက်ပွဲမှာလက်နက်ငယ်19လက်60မမစိန်ပြောင်းတစ်လက်အပါအဝင်ခဲယံအများပြားသိမ်းဆည်းရမိခဲ့တယ်လို့မန္တလေး PDF ကထုတ်ပြန်လိုက်ပါတယ်။အကြက်ဖက်စစ်ကောင်စီနဲ့နှိကက်တဲ့ဆက်ဆံရေးရှိတဲ့ဝက်ပိုးချက်ကြီးရွာဥက္ကရာအပါအဝင်အကြက်ဖက်စစ်ကောင်စီတရင်ပေ6ယောက်ကိုလည်းဖမ်းဆီးထိန်းသိမ်းထားပြီးအဲ့ဒီတိုက်ပွဲအတွင်းမန္တလေး PDF ကထိခိုက်မှုတစုံတရာမရှိဘဲမန္တလေး PDF အနေနဲ့စင်ကူးမြို့နယ်အတွင်းရှိစစ်ကောင်စီရဲ့အခြားစခန်းငယ်တစ်ခုကိုလည်းသိမ်းပိုက်ရရှိထားတယ်လို့သိရပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးနဲ့အကြက်ဖက်စစ်ကောင်စီတပ်တို့အကြားနောင်ချိုမြို့နယ်တရကုန်းကျေးရွာအနီးတစ်ဝိုက်မှာလည်းနေ့စဉ်တိုက်ပွဲတွေပြင်းထန်နေပြီးတော့စစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုတွေကိုလည်းနေ့စဉ်မပြတ်ပြုလုပ်နေတယ်လို့သိရပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်မြစ်ဖြတ်ချင်းမုံရီလူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှမပင်မြို့နယ်မှာအောင်လန်းလွှင့်မီထောင်းသွင်းဤတပိတ်စစ်ကြောင်းနဲ့ရှမပင်စလင်ကြီးရွာပေါင်းစုံတပိတ်စစ်ကြောင်းတို့ပူးပေါင်းပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအောင်လန်းလှိမီထောင်းသွင်းတဲ့တပိတ်စစ်ကြောင်းဆိုတဲ့စကားကိုကန့်ဆွဲပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရှိပေပေမျိုးနဲ့မြောက်ချမ်းကျေးရွာများရဲ့လူထုတပိတ်ကအကြမ်းဖက်စစ်တဲ့ရှာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကရှိပေပေမျိုးနဲ့မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စကားကိုကန့်ဆွဲပြီးအကြမ်းဖက်စစ်တဲ့ရှာရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ဆန္ဒပြတော်လှန်ပြည်သူတွေကနေပြည်တော်တက်မှုတွေကြားရကပြီးအကြမ်းဖက်စစ်တဲ့ရှာရှုံရေးဆန္ဒပြတပိတ်ကိုလင့်စင်ပြုလုပ်နေကြတာပါ။ဒါကတော့မေလာတရက်နေ့သတင်းလေးနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။Welcome to PVTV International. I'm going to present this week's editions of our news roundup. Cabinet news, acting President Wallace Shilar advocates pragmatism and unity in addressing public issues. During the National Unity Government's NUD Cabinet meeting on April 16, acting President Wallace Shilar cautioned against unnecessary embellishment in addressing and resolving public issues, stressing the necessary for practical and effective action. He illustrated his point with the Burmese proverb, strike one way, hit another. The acting President emphasized that political discussions and solutions can only be effective if all stakeholders understand the real difficulties and problems experienced by the public. I have noticed that among the new political forces emerging during the Spring Revolution, there are many courageous, active, and enthusiastic young people. I believe this represents new energy for the Spring Revolution. We must endeavor to unite these new political forces and move forward together, said interim president. Prime Minister Ma Wing-kai then reflects on Spring Revolution victories and international support. During the commemorations of the National Unity Government NUD, third founding anniversary on April 16, Prime Minister Ma Wing-kai then provided insight into the significant losses endured by the military council since Operation 1027. Notably, the deaths of high-ranking officers up to the rank of Brigadier General
on battlefield represent an unprecedented setback for the military, underscoring the toll of the ongoing conflict. Moreover, Prime Minister Moeen Kainan highlighted that the strategic significance of recent victories, particularly the captures of border trick cities, as indicators of the advancing momentum of the Spring Revolution. This achievement not only demonstrates the resilience and determination of pro-democracy movement, but also signals the gradual weakening of the terrorist military council grips on power. In addition, the Prime Minister expressed gratitude for the unwavering support of the international community throughout the protracted struggle for democracy in Myanmar. Over the past 3 years, various nations and organizations have continued to stand in solidarity with the people of Myanmar, providing vital political backing and humanitarian assistance. The Prime Minister emphasized the importance of sustaining this support to bolster efforts aimed at dismantling the military dictatorship and establishing a federal democratic state. National Unity Government extends congratulations and solidarity to Wa State on the defeat anniversary. On April 17, the National Unity Government NUG conveyed a congratulatory message to commemorate the 35th anniversary of the establishment of Wa State. In the message, the NUG reframed its commitment to collaborating with the United Wa State Party to dismantle the military dictatorship and establish a genuine federal union. The NUG emphasized that true national equality desired by ethnic communities, including the Wa, can only be achieved once the oppressive military regime is entirely defeated. It reiterated its dedication to working alongside the United Wa State Party in the fight against authoritarianism and the pursuit of a genuine federal union. Furthermore, the NUG expressed profound respect and gratitude to the United Wa State Party and the Wa State government for their steadfast protection and care for individuals who sought refuge in the Wa Self-Administered Division during Operation 1027. This acknowledgement underscores the importance of solidarity and cooperation in ensuring the safety and well-being of all people affected by conflict and oppressions. Prime Minister Moeen Kainan emphasized accountability and care in governance. During the meeting of the Central Committee for Interim Implementations of Public Administration on April 19, Prime Minister Moeen Kainan stressed the critical importance of township-level officials exercising caution in their interactions with the public. He emphasized the need to avoid arbitrary treatment of people and highlighted the significant responsibility leaders bear in exercising their authority. The Prime Minister underscore the imperative for leaders to avoid errors while in positions of power. He particularly emphasized the necessity of ensuring the tax collection activities do not unduly burden the people, urging special care in this regard. This directive reflects the National Unity Government's commitment to responsible governance and the well-being of its citizens. Ministry of Defense, PDF strikes Military Council's defense victory. The People's Defense Force PDF headquarters announced on April 17 that the Revolutionary Forces has successfully launched simultaneous attack on 20 strategic targets belonging to the Terrorist Military Council's No. 21 Defense Industry Factory. This operation, carried out by PDF units from the National Unity Government No. 1 Military Region, Magwe Command, on April 16, came after the targets were identified and forwarded by the Central Command and Coordination Committee, C3C, while the extent of damage inflicted upon the No. 21 Defense Industry Factory is still under investigation. The operation is reported to have achieved its objective, according to BDF headquarters. The attack involved various units, including Magwe Division Drone Unity and Combat Teams from different districts, such as Bokogu, No. 1, No. 4, No. 5, No. 8, No. 11, and No. 19, Gango, No. 3, No. 5, No. 6, and 13, Magwe No. 1, and the Kempulaji unit. National Unity Government forces intercept and neutralize 20 Military Council officers. The Ministry of Defense of the National Unity Government reported on April 14 that Revolutionary Forces successfully intercepted and eliminated 20 officers of the Terrorist Military Council, including one captain, Nia Ayado, Gampu Village,
on Ibritov in Zagai region, Mongyo district, the military Hondas, Mongyo town supply and transport company, 929 of the Northwest Military Command, dispatched 5 12-wheelers and 1 express vehicle to number 1 military region, Mongyo district, to transport 250 new trainees to Ayado number 10 training depot. The revolutionary forces involved in the attack near Ayado Township, Gampyu Village, included the Mongyo District Commando Force, Mongyo District Armed Force, Mongyo District Battalion 6, 19 and 24, Ayado Township BDF, Maitila District Battalion 2, Danger Force LPDF, Black Panther LPDF, and Special Revolution Force LPDF teams. The joint forces were guided by the BDF No. 1 Military Region, Mongyo District. During the engagement, 6 weapons, along with ammunition and military equipment, were confiscated from the enemy forces. A total of 20 individuals, including 1 captor, were neutralized, while 15 subsequent injured and 49 prisoners of war were apprehended. Notably, among the captured prisoners of war were individuals forcibly conscripted by the enemy forces. Ministry of Foreign Affairs, Myanmar's UN ambassador advocates for youth and mid-military council force recruitment. Ambassador Woo Jong-moon, Myanmar's permanent representative to the United Nations, conveyed a poignant message on April 17 in New York, urging the international community to remember the plight of Myanmar youths who are fleeing and hiding due to the terrorist military council's illegal force recruitment. He made this remark during the 2024 Youth Forum and related meeting at the United Nations headquarters under the Economic and Social Council. The ambassador highlighted how the unlawful recruitment of soldiers by the oppressive military ring has exacerbated the challenges faced by Myanmar people, forcing many youth into hiding and fleeing to foreign countries, consequently depriving them of a promising future. Furthermore, Ambassador Woo Jong-moon underscored the pivotal role of youth in shaping Myanmar's future, urging the international community not to overlook their aspiration. He called upon global stakeholders to align their efforts with the 2030 agenda and to take decisive and inclusive measures in accordance with the principles of leaving no one behind. Ministry of Humanitarian Affairs and Disaster Management, Andy Coop Comedy donates 50 million just to aid displaced people through National Unity Government. The Andy Coop Comedy announced on April 17 that 50 million just raised from the Going Home Revolutionary Dinjan event held in Bukyang, Republic of Korea, have been donated to support people displaced by conflict. The funds were transferred to the National Unity Government's Ministry of Humanitarian Affairs and Disaster Management. According to the ministry, the donated funds will be utilized to provide shelter and food assistance to displaced individuals in the regions of Zhaoji, Shuijin, Nadalin, and Tandabin. This contribution reflects the solidarity and support extended by the international community to alleviate the suffering of those affected by the ongoing crisis in Myanmar. Ministry of Foreign Affairs and Immigration, People's Defensive War claims lives of nearly 30 military council members. In response to the terrorist military council's relentless violent suppression, arrest, and killings of civilians, Sin Iskup, the People's Defensive War is being waged as means for the entire populace to defend themselves and ensure their survival. The Ministry of Foreign Affairs and Immigration of the National Unity Government announced on April 15 that almost 30 members of the terrorist military council were killed, with 25 sustaining injury within a single day of conflict. This development underscores the escalating tensions and the determination of the people to resist the oppressive regime's actions. Military Affairs Summary of Third Week of April 2024. During the third week of April 2024, a series of attacks targeted strategic military installation across Myanmar, including the Defense Services Academy DSA, Air Force bases, and a weapons factory. The Pyeongun DSA sustained damage from 107mm missile strike with prior missile launches by the Mandalay PDF, indicating the terrorist military council's failure to secure vital military institutions. Similarly, the No. 21 Defense Industry Factory in Seikyu Township, Mugui Region, was designated as a strategic target and came under attack by revolutionary forces directed by the Central Command and Coordination Committee, C3C, resulting in both missile and drone assault.
In Mandalay Division, Dharaou Air Base faced attack from multiple revolutionary forces, including the Freedom Revolution Force, Sagaing PDF, and Chausa Revolution Army, utilizing both 107mm and 90mm missiles. Additionally, the Nambao Air Base in Nyingma, Kachin State, was targeted by the Northern Brothers People Defense Force, NBPDF, with 10 107mm missiles. This attack highlights the increasing frequency and severity of offensive by People's Defense Forces and revolutionary groups on crucial military infrastructure, such as military university, air force bases and weapons factories. Such assault not only diminished the military Honda's ability to defend strategic targets, but also posed a threat to its real strategic assault, undermining its capacity to sustain prolonged conflict. The Mandalay People's Defense Force, PDF, announced the seizure of a military base near Pye Ulun DSA on April 15, located in Tayakong Village, Naungchu Township. This seizure resulted in the confiscations of over 40 small arms, 260mm mortars, and substantial quantity of ammunition. Furthermore, a military convoy consisting of 70 vehicles destined to deliver food to Chin State was forced to turn back near Pauk Township on March 22 due to the intercepted attacks by revolutionary groups. Consequently, control of the area now rests with Public Defense Group, severely limiting the military Honda's ability to transport essential supplies to frontline bases via land routes. Let's see what do we have for our weekly roundup news in coming weeks. Thanks for watching PVTV International. ကျားတဲ့အတွက်ပြည်သူတွေကတပိတ်ပေါက်ကြပါတယ်။ဥပိုင်ကထုတ်တဲ့မြန်မာပြည်အရောင်းအားဟာ၄၆ရာခိုင်နှုန်းထိုးကျသွားတယ်လို့၂၀၂၁ခုနှစ်မေလ၁၃ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒီလိုတပိတ်ပေါက်တာကြောင့်စစ်တပ်ဝင်ငွေထိခိုက်လာပြီးအနည်းဆုံးတော့ပြည်သူကိုဖိနှိပ်တပ်ဖြတ်တာတွေကျော့နယ်သွားနိုင်တယ်လို့အရက်စီကပြောပါတယ်။စစ်တပ်ထုတ်မြန်မာပြည်ကလည်းစစ်တပ်ထုတ်ထုတ်က
စစ်တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပေမဲ့လည်းကိုယ်ပိုင်ဈေးကွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်။အဲဒီထုတ်ကုန်ပစ္စည်းတွေဘယ်လိုကြီးစားတော့ဆိုပြည်သူလူထုပဲစားတာဖြစ်ပါတယ်။ပြည်သူလူထုပဲသုံးဆွဲထားဖြစ်တယ်။မပိုးဘူးပေါ့ဗျာ။မပိုးရင်မစားဟာရုံမရှိအောင်ဒါပဲရှိပါဘန္ဒာရေးဆက်မျက်နှာဘန္ဒာရေးတိုက်ပွဲဟေ့လို့ပြောရတယ်ဒီနေ့အချိန်မှာဤသူအလုံးသိရှိပြီးဖြစ်ပါတယ်အင်မတန်အရေးကြီးတဲ့ဆက်မျက်နှာကြီးတစ်ခုဖြစ်တယ်နော်ဖက်စစ်ဝင်ငွေဖျက်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်တဲ့ကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ပီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းတာတစ်ခုကြီးအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်နီလန်မျိုးစုံတုံးပြီးစူးစမ်းနေတာကိုလည်းတွေ့ရပါတယ်ဝိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုံစီနဲ့ဝန်ဆောင်မှုများကတော့အောင်ပါလိကြီးစစ်တပ်ပိုင်းမရဏရင်လိုင်းနေဖြစ်တဲ့ရွှေမန်းသူပသိမ်းသူထွေမြိုင်သူတံမြန်သူရှမ်းမာလီရင်လိုင်းငားလိုင်းနဲ့တပ်ပိုင်းနဲ့နမ်းမြိုင်နဲ့ဖေဖူးတစိ့ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှာလည်းမတဲခိုချင်းဖြစ်တပိတ်မောက်ပါဝင်ကြဖို့အလေးနဲ့တောင်းဆိုမိတာရက်ခံရရပါတယ်ခင်ဗျာ Who the bait Who the bait You take it man Who the bait You take it man Who the bait ဘယ်လိုအားလုံးစဉ်းစားမဲ့ဆက်ပြီးတော့ပါဝင်ကြရမယ်ဖက်စစ်တက်ကိုတဆိုးရှင်အောင်လုပ်နေတဲ့ဒီသွေးစွန်းဝင်မှတ်တယ်ပြောက်လူတို့အားနဲ့တိုက်ခတ်မယ်စုံစမ်းရေးအတွက်လိုအပ်နေတဲ့ပ
ဘန္နာရံမွေစနစ်တွေကိုပြည်သူအားနဲ့တည်ဆောက်ကြရမှာဖြစ်တယ်။ကြည်သူလူထုမပါဝင်တဲ့ဘယ်တော်လည်းကမှအောင်မြင်ဖို့ထုံးစံမရှိပါဘူး။လူဦးတော်လည်းကြီးမှာယနေ့အချိန်ထိအောင်တော်လှန်ရုန်းကန်နိုင်နေတာဟာပြည်သူလူထုရဲ့ပူပေါင်းပါဝင်မှုပြည်သူလူထုရဲ့ကူညီမှုတွေကြောင့်ဖြစ်ပါတယ်။ဒါကြောင့်မို့လို့စကောက်စီအပါအဝင်စကောက်စီနဲ့ပူပေါင်းပါဝင်နေတဲ့ဘဏ်ဒီမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစားဘိုင်းကော့လုပ်ပြီးတော့ပြင်ဆင်ပြီးတော့ကျွန်တော်ရဲ့ຫນွေဥပံမှာပါဝင်ပူပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်။ Trust is the one that you need ပြည်သူပတ်သက်စတင်လိုက်ပြီးစစ်တပ်ထုတ်ကုန်မောင်းမဲ့ရဲ့အောင်းတိုင်းစီးပွားအမတ်ဖြစ်ကျဲတာချိန်တဲ့တော်လည်းရေးပဲအဲ့တာချိန်တဲ့တော်လည်းရေးပဲဘိုင်းကော့ဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့ကုံစီနဲ့ဝန်ဆောင်မှုများကိုကျွန်တော်ပြန်ပြီးတင်ပြပါမယ်။အော်မာလီတီစစ်တပ်ပိုင်းမန္နာရင်လိုင်းနဲ့ဖြစ်တဲ့ရွှေမန်းတို့ပသိမ်တို့ရွှေမြိုင်တို့တံမြန်တို့ရှမ်းမာလီရင်လိုင်း၅လိုင်းနဲ့တက်ပိုင်းနဲ့နမ်းမြိုင်နဲ့စီပီယူဒစိတ်ကော်ဖီလက်ဖက်6တို့ကိုဘူးတပိတ်တိုက်ပွဲကြီးအကြီးအကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရနာဟိုတယ်များမှာလည်းမတဲကိုချင်းဖြစ်တပိတ်မှောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရပ်ခံပါတယ်ခင်ဗျာ။ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တာပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ရေတော့ပေါ့ဟုတ်လားစစ်ကောင်စီရဲ့ထုတ်ကုန်တွေကိုစစ်ကောင်စီရဲ့အကျိုးစီးပွားကိုဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးသွဲလေးရှောင်ကြဉ်ကြဟဲ့ဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးသွဲလေးရှောင်ကြဉ်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမှုပြည်သူတွေပါမနိုင်မဲ့ပွဲမှုစီးလုံးရပါအတင်းရပါတော်လန်လန်လေးလွင့်ကြထူကြဘူးမိတ်လိုက်ဆွဲစင်ကလဲကြတော်လန်လန်လေးလွင့်ကြထူကြဘူးမိတ်လိုက်ဆွဲစင်ကလဲကြလုံခြုံလွတ်လပ်ခြင်းကိုရန်ယူသူတိုင်းအတွက်အခအကွက်ပေးမည့်ခေတ္တ Digital B2B မြန်မာကျပ်အပြင် US ဒေါ်လာ၊စင်ကာပူဒေါ်လာ၊ဖိုင်ဘတ်တွေကိုပါအနှံပြီးနှစ်စဉ်အတူရရှိနိုင်တဲ့ပန်။ကမ္ဘာရွှေစည်းကွက်တွေအတိုင်းရွှေစုမယ်။မြန်မာနိုင်ငံအတွက်ပထမဆုံးသောဝေကြီးစနစ်စုံလင်တဲ့ Spring Development Bank အကောင့်တစ်ခုရှိထားရုံနဲ့ဘဏ်ဝင်ဆောင်မှုများကိုလက်တကမ်းမှာပဲ Web Application ကတစ်စင်းစိတ်ချိုက်စီမံအသုံးပြုချင်ပါသလားဝေသွင်းငွေထုတ်ဖို့နိုင်ငံအနှံ့မှာခန့်အပ်ထားတဲ့ relationship manager များကိုဆက်သွယ်နိုင်တဲ့အပြင် crypto ဝေကြီး USDT နဲ့အရေးဝေဖိနိုင်ပါပြီအခုချက်ချင်းပဲနှွေဥပအကောင့်ဖွင့်ဖို့စီရင်ပေးထားလိုက်ပါတော့နော်တယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုဆိုပါတယ်အားလုံးပဲမင်္ဂလာပါကျမကတော့ဒေါက်တာဟန်နီပါဒီနေ့ပြောပြမယ့်အကြောင်းအရာကတော့တက်လုံကောင်းစီတဲ့အစားအစာများအကြောင်းဖြစ်ပါတယ်အားကစားသမားတွေတက်တာမကတာမန်သူတွေလည်းသိထားသင့်ပါတယ်အားကစားလုံနိုင်တဲ့မောခန့်နိုင်တဲ့ဆိုတာလုံနေကြဖြစ်ဖို့လို့တို့မိမိလုပ်တဲ့အားကစားအမျိုးအစားကဘလို့အဟာရဓာတ်မျိုးကိုပိုသုံးပြုလဲဆိုတာတိတိကျကျနားလည်ထားပြီးတိတိကျကျစားတော့ရင်မာရသွန်ပဲပြည့်ပြည့်ရက်ရှိအားကစားပြိုင်နာပဲဖြစ်ဖြစ်အောင်မြင်မြင်နဲ့ပန်းနိုင်ရောက်ဖို့ကိုပိုနည်းဆက်စီပါတယ်ပထမဆုံးကတော့ကဖိန်းဓာတ်ဖြစ်ပါတယ်ကဖိန်းဓာတ်ကကြွက်သားတွေရဲ့ညောင်းညာမှုကိုသိရှိခံစားစေတဲ့အပိုင်းကိုလျှော့ချပေးပြီးပုံမှန်သက်သက်ကြောက်ကြဖြစ်အောင်အုံနောက်ကိုလှုံ့ဆော်ပေးပါတယ်လေ့လာချက်တွေအရအတိအသာဆုံးကတော့သမိုင်းစီအားကစားသမားတစ်ယောက်မှာကိုလေးချိန်1ကီလိုဂရမ်တိုင်းအတွက်ကဖိန်းဓာတ်5မီလီဂရမ်နှုန်းနဲ့တောက်မယ်ဆိုလို့ရှိရင်သမိုင်းနင်းတဲ့နှုန်းကိုပုံမြန်စေသလိုပိုပြီးလဲဝေးဝေးလဲရောက်နိုင်ပါတယ်။ဒါပေမဲ့တောက်နေမကြတဲ့သူဆိုရင်တော့ရင်တုံတာမူဝေတာမျိုးဖြစ်နိုင်တဲ့အတွက်ဖြည်းဖြည်းချင်းတောက်တာမျိုးနည်းနည်းစီစတောက်ကြည့်တာမျိုးကိုအရင်ဆုံးလုပ်သင့်ပါတယ်။ Coffee Fan ကအကြီးနဲ့တစ်ခွက်480မီလီခန့်မှာဆိုရင်ကဖိန်း330မီလီဂရမ်လောက်ပါဝင်ပါတယ်။ဒီရတခုကတော့ whey protein ဖြစ်ပါတယ် whey protein ဟာအားကစားသမားတွေကြားထဲမှာရောဂျင်းသွားတဲ့သူတွေကြားထဲမှာရောနာမည်ကြီးပါတယ်သူကတော့အဓိကကကြွက်သားထုကိုပြန်ပြည့်စေတာပါကြွက်သားတွေဟာသူတို့ကိုအသုံးပြုပြီးသွားရင်ကြွက်သားဆုံးရှုံးမှုအနည်းငယ်ဖြစ်တတ်ပါတယ်ဒါပေမဲ့စားတဲ့စားတောက်ထဲမှာပါတဲ့ whey protein ကိုကြွက်သားထုပြန်လည်ထုစစ်ဖို့အားကစားလုပ်ပြီး whey ပါတာ whey protein ကောင်းကောင်းပြန်စားပေးလိုက်တော့ကြွက်သားထုတွေပြန်ပြီးတက်လာစေပါတယ်နုတ်နဲ့နုတ်ထွက်ပစ္စည်းတွေတိတ်မစားဖြစ်ဘူးဆိုရင်တော့ဖြည့်ဆွက်စာအမုတ်ဝေးပရိုတင်းတွေကိုရွေးချယ်ပြီးစားတောက်နိုင်ပါတယ်ဖြည့်ဆွက်စာအမုတ်တွေဟာတအားစားတာများသွားလို့ရှင်ရေဓာတ်ခန်းချောက်တာ
ောက်ကဲထီပါတွေဖြစ်နိုင်တဲ့အတွက်ဆရာဝန်နဲ့အရင်တိုင်ပင်ပြီးပဲဖြစ်ဖြစ်အညွှန်းမှာပါတဲ့တိုင်ပဲဖြစ်ဖြစ်တောက်တင်ပါတယ်တနေ့တကြအသုံးပြုတင်ပါတယ်အလွန်အကျွံမဖြစ်ဖို့ကတော့အရေးကြီးပါတယ်နောက်ပြီးတော့အားကစားလုပ်အပြီးနာယီဝက်အတွင်းဝေးပရိုတင်းကိုစားတာတောက်တာဆိုလို့ရှိရင်ပိုထိရောက်ပါတယ်ဖြစ်ဆက်ဆောင်အနေနဲ့တောက်မယ်စားမယ်ဆိုလို့ရှိရင်တော့ကြောက်ကက်နဲ့အသေးတော့ကောင်းဖို့လိုပါတယ်တတိယတစ်ခုကတော့ဖျဲသီးဖြစ်ပါတယ်ဖျဲသီးကိုဖျော်ရည်လောက်တော့လို့ရှိရင်အများကြီးပိုတောက်ဖြစ်တဲ့အတွက်ဒေဒက်ပြည့်စီပါတယ်အကြောင်းမို့လို့အားကစားသမားတွေမှာအသီးစားအထက်ဖျော်ရည်ကိုဖျော်ရည်လောက်ပြီးတောက်တာပိုသင့်တော်ပါတယ်ဖီထူလင်းဆိုတဲ့အမိုင်နိုအက်ဆစ်ကျွဲဝတာမို့သူကနေအာဂျင်နင်းအဖြစ်ပြောင်းပြီးကြွက်သားကိုအောက်ဆီဂျင်ပိုရောက်အောင်ဆွမ်းဆောင်ပေးပါတယ်ဒီကကတော့ကြွက်သားတွေဟာအောက်ဆီဂျင်ကောင်းကောင်းရတဲ့အခါမောပန်းနာကြွက်သားနှုံးနာတွေမဖြစ်တော့ဘဲတက်လွန်မှုပိုကောင်းစေပါရဲ့။နောက်ပြီးပိုတက်ဆီယမ်တို့မဂနီဆီယမ်တို့လိုအခြားသတ္တုဓာတ်တွေကလည်းကြွက်သားရဲ့လှုပ်ရှားမှုကိုညှိမျှစေပြီးကြွက်တတ်တာတွေမဖြစ်အောင်ကူညီပေးပါရဲ့။ဒုတိယတစ်ခုကလက်ဖက်ဆိုင်ရည်ဖြစ်ပါတယ်။ညမာဂျီမာတော့ရင်နွေးချမ်းတောက်ကြပါတယ်။လက်ဖက်ဆိုင်ကြတော့ရင်နွေးချမ်းလက်ဖက်ချောင်းနဲ့တအားတော့မကွာပါဘူး။နေလန်းနာကုဆွတာစတဲ့အချိန်လေးတွေအနည်းငယ်ကွဲသွားတာပဲကွာပါတယ်။လက်ဖက်စိမ်းရင်ွေးချမ်းတောက်တဲ့သူတွေမှာဆိုကြွက်သားတွေကပိုမောခံနိုင်ပြီးအကားစားလုပ်ရမှာပိုပြီးတက်လုံကောင်းစေပါရဲ့ဒီတော့တရက်မှာလက်ဖက်စိမ်းရင်ွေးချမ်းလေးကွက်ခန့်တောက်ပါကကြွက်သားအထူးအတွက်လုံလောက်ပါတယ်နောက်ဆုံးတစ်ခုကတော့အုံဒီအုံတို့နဲ့ median chain triglycerides လို့ခေါ်တဲ့ MCT ဝိုင်းနေဖြစ်ပါတယ်သူကအစီဆိုပေမဲ့အစီလုံးအကြီးကြီးမဟုတ်ပဲဖွဲ့စည်းပုံအရအလျားအရှည်အတန်အသင့်သာရှိတာမို့ရိုးရိုးစီးစားစီတွေထက်ဖြည့်ဖြတ်ရလွယ်ကူပြီးအသေးကတိတ်အလုံးမလုပ်ရပဲတခါတည်းအင်အားအဖြစ်ပြောင်းမေးနိုင်လို့ပါစီရီဝယ်တောက်တာကတက်လုံကောင်းဖို့စဉ်းစားလိုက်လက်တွေ့တိတ်မကြဘူးပေါ့နော်ဒါပေမဲ့အုံရည်လဲတောက်အုံဒီလဲစားပေးတာကတော့အဟာရဓာတ်တွေကိုလည်းပြန်လည်ပြည့်ဝစေပြီးအားကစားသမားတွေအတွက်သင့်တော်ပါတယ်ခုပြောပြသွားတဲ့အစားအစာတွေကတော့ကဖင်းဝေးပရိုတင်းဖျဲသီးလက်ဖက်ဆိုင်ရည်နဲ့အုံဒီအုံတို့စားတဲ့တက်လုံကောင်းစေတဲ့အစားအစာတွေဖြစ်ပါတယ်ဒီအစားအစာတွေဟာကာဒီယိုဗက်ဆူလာအန်ဂျူရန့်စ်နဲ့ဆိုင်နဲ့အကစားအမျိုးအစားတွေမှာအကစားသမားတွေရဲ့စွမ်းဆောင်ရည်ကိုမြင့်တင်ပေးနိုင်တယ်ဆိုပေမဲ့အစားအသောက်တစ်ခုတည်းနဲ့တော့တိတိတသားတိုးတက်လာမှာမဟုတ်ပါဘူး။မှန်ကန်တဲ့နည်းစနစ်နဲ့လေ့ကျင့်သားပြေဝမှုတွေကလည်းအရေးကြီးကြောင်းသတိထည့်ရမှာဖြစ်ပါတယ်။ညီမပြည်သူပြည်သားများစိတ်ရောကိုယ်ပါကျန်းမာကြပါစေ။ဆရာနာရှင်စနစ်ဆိုးအောင်မှမြန်ဆုံးလုံမြောက်ကြပါစေ။ရေတော်ပုံအောင်ရမည်။ဝင်ရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးထူးဝဲတင်ရှိပါတယ်။ကျွန်တော်တို့ရဲ့ channel မှာကျမ၏အသိပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် Subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာ တော်လန်ရေးကာလအတွင်းပြည်သူတဦးတယောက်စီကစလို့တမိသားစုတရက်ကွက်အမျိုးနယ်အထိလုံခြုံစွာနေထိုင်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ကြရမယ့်လိုအပ်ချက်တွေကိုသူတို့ပြောပြပေးခြင်းပါတယ်။တော်လန်ရေးကာလအတွင်းသတင်းအချက်အလက်တွေကိုစင်စက်မပြတ်ဂရုစိုက်စောင့်ကြည့်နားဆွင့်နေရပါမယ်။ကိုစောင့်ကြည့်နားဆွင့်နေတဲ့မီဒီယာတွေကယုံကြည်စိတ်ချရဖို့တော့လိုပါမယ်။ဥပမာပြည်သူအစိုးရ NUG ကထုတ်လွှင့်နေတဲ့မီဒီယာ channel တွေယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေတိုင်းရင်းသားဒေသအခြေစိုက်သတင်းမီဒီယာတွေမိမိနေထိုင်ရာဒေသအတွင်းတိုက်ပွဲတွေစတင်လာပြီဆိုရင်လုံခြုံစွာပြောင်းရွှေ့ဖို့အခုကတည်းကကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမယ်။ဒေသတွင်းဘေးလွတ်ရာပြောင်းရွှေ့ခိုးလုံဖို့လိုအပ်တဲ့တက်ကြီးရွယ်အိုတွေမတန်ဆွမ်းနေကိုဝင်ဆောင်မိခင်တွေကလေးငယ်တွေရဲ့စရင်ကိုကြိုတင်ပြုစုထားရပါမယ်။ရွှေ့ပြောင်းတဲ့နေရာဒေသတစ်ခုနီးစပ်တဲ့လုံခြုံရာနေရာဒါမှမဟုတ်ပြည်သူအစိုးရ NUG ထိန်းချုပ်နယ်မြေတွေတိုင်းရင်းသားလွတ်မြောက်နယ်မြေတွေမှာရှိတဲ့စစ်ရှောင်စခန်းတွေစသဖြင့်ကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်။ရွှေ့ပြောင်းဖို့အတွက်သဲယူပို့ဆောင်မှုလမ်းကြောင်းတွေကိုလည်းအ ਨੇ စုံနှစ်ခုကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်။လုံခြုံရေးအရလမ်းကြောင်းတွေကိုရှို့ဝတ်ထားပြီးမိုင်းအန္တရာယ်ကင်းရှင်းမှုကိုအထူးသတိပြုဆောင်ရွက်ရပါမယ်။တဦးတယောက်ချင်းကစလို့အစုအဖွဲ့တွေအထိဆက်သွယ်နိုင်တဲ့ဖုန်းနံပါတ်နဲ့အဓိကတာဝန်ခံတွေစေဝါကုသပေးနိုင်တဲ့ကျန်းမာရေးတာဝန်ခံတွေရဲ့ဖုန်းနံပါတ်တွေကိုစာရင်းပြုစုထားရပါမယ်။မိသားစုတွေပြန်လည်ဆုံတွေ့ဖို့စုရက်တစ်ခုကိုလည်းသတ်မှတ်ပြုလုပ်ထားရပါမယ်။မိမိအိမ်ကထွက်ခွာချိန်မှာကိုနဲ့မပါယူဆောင်သွားဖို့အရေးပေါ်အိတ်ကိုပြင်ဆင်ထားရပါမယ်။အဲ့ဒီအိတ်ထဲမှာဘာတွေပါသင့်တယ်လဲဆိုတော့အရေးကြီးစာရွက်စာတမ်း၊ငွေသား၊ဘဏ်ကတ်၊စေဝါ၊ power bank, radio, ရေနဲ့ကြာရှည်ခံအဟာရပြည့်ဝတဲ့ရိတ်ခါကြောက်တွေပါရပါမယ်
မိသားစုတိုင်းအတွက်ရှေးဦးသူနာပြုစေတဲ့စေပစ္စည်းတက်တာ၊နိုင်၊မိချစ်ဖျောင်းနိုင်၊ခြင်စေးဓာတ်စားလုံးနဲ့အမျိုးသမီးတန်ရှင်ရေးတုံးပစ္စည်းတွေကိုလည်းအစဉ်သင့်စုဆောင်ထားရှိရပါမယ်။တော်လိုင်းရေးအင်အားစုတွေရဲ့ထိန်းချုပ်ဒေသတွေထိဆက်နေနေတွေပြောင်းရွှေ့ရန်ခက်ခဲတဲ့နေရာဒေသတွေမှာနေထိုင်သူပြည်သူတွေအနေနဲ့လေကြောင်းနဲ့လက်နက်ကြီးအန္တရာယ်တွေကနေကာကွယ်နိုင်မှုပုံခိုစရာနေရာတွေပုံခိုခြင်းတွေနဲ့ကရုတ်ခြင်းတွေကြိုတင်ပြင်ဆင်ထားရမှာပဲဖြစ်ပါတယ်။တိုက်ပွဲတွေစတင်လာပြီဆိုရင်လက်နက်တိုက်တွေရဲစခန်းတွေစစ်တပ်စစ်ဆေးဂိတ်တွေလက်နက်ကင်ဖွဲ့စည်းတွေရဲ့စစ်စခန်းတွေနဲ့ဝေးတဲ့နေရာကိုတိမ်းရှာဖို့လိုအပ်ပါမယ်။အကယ်လို့ပြစ်ခတ်မှုဖြစ်ပွားတယ်ဆိုရင်ဖြစ်ပွားရာရဲနဲ့စန့်ကျင်ဘက်နေရာကိုတိမ်းရှာရပါမယ်။ကြီးစံလာရရဲနဲ့လွတ်ရာနေရာမှာနေကြရမယ်။ပြိုပြက်ထိခိုက်နေတဲ့အဆောက်အဦတွေကိုရှောင်ရှားပြီးခိုင်ခန့်လုံခြုံတဲ့အဆောက်အုံဒါမှမဟုတ်လုံခြုံတဲ့ကရုတ်ကျင်းတွေထဲပုံခိုရပါမယ်။အကယ်လို့ကိုကပြင်ပမှာရောက်ရှိနေတယ်ဆိုရင်တပင်းတွေထူတတ်တဲ့ကြီးကွဲရာရှိတဲ့နေရာတွေမှာပုံခိုရပါမယ်။မိသားစုဝင်တိုင်းရဲ့သွေးမျိုးစားကိုခန္ဓာကိုယ်ရဲ့မြင်လွယ်သောနေရာမှာ permanent ပန်နဲ့ဖြစ်စေ၊လက်ပတ်နဲ့ဖြစ်စေရေးသားချိတ်ဆွဲထားရပါမယ်။အခြေခံရှေးဥတုနာတူလူလက်တွေကိုလေ့လာသိရှိထားဖို့ကြိုးစားတင်ပါတယ်။လက်နက်ငယ်၊လက်နက်ကြီးနဲ့ပောက်ကွဲစေတဲ့အရာတွေကိုလေ့ကျင့်သင်ကြားထားခြင်းရှိတဲ့ကင်တွယ်တာ၊စူးစမ်းတာတွေမလုပ်ကြပဲဝေးရာနေရာမှာနေကြဖို့ပြောပါတယ်။မိမိခန္ဓာကိုယ်ကိုယောဂပိုးမွားမဝင်စေဖို့တတ်နိုင်သမျှတန်ရှင်းစွာထားရပါမယ်။မိမိနဲ့မိသားစုနဲ့မိဆွေတွေအကြားအချင်းချင်းနှစ်သိမ့်ပေးတာ၊ရင်းနှီးစွာနေထိုင်တာ၊အကောင်းမြင်ဝါဒအတွေ့အကြုံနဲ့နေထိုင်တာစတဲ့အလေးချက်တွေကိုပြောထောင်ကြရပါမယ်။အရေးတော်ပုံမုတ်ချအောင်ရမည်။ကျမတို့အားလုံးရဲ့ရိုးစက်တဲ့လူငယ်တွေကိုစစ်ကြုံဘဝသွတ်သွင်းမှုစ조사တဲ့လုပ်ရက်ကိုကိုတက်နိုင်တဲ့နည်းနဲ့ဝိုင်းဝန်းဆန့်ကျင်ကြဖို့အာရမစစ်သားစုဆောင်မှုဆန့်ကျင်တိုက်ဖျက်ရေးလူမှုလှုပ်ရှားမှုလက်မှတ်ထိုးကမ်ပိန်းမှာကျမတို့မိဘပြည်သူတွေပါဝင်နိုင်အောင် petition မှာပါဝင်လှုပ်ဆောင်ပြီးအစဉ်အဆက်ကိုရှင်းပြပါရစေရှင်။မြန်မာပြည်တွင်းမှာဆိုရင် VPN ကိုအရင်ဖွင့်ပါ change.org ဆိုတဲ့ link ကိုသွားပါ။ပထမဆုံးဘာသာစကားကွဲပြားနိုင်တာကြောင့်အောက်ဆုံးကိုသွားပြီးဘာသာစကားကိုအင်္ဂလိပ်ဘာသာစကားဖြစ်အောင်ပြင်လိုက်ပါနော်။ Sign the petition ဆိုတဲ့အနီးကွက်ကိုနှိပ်ပါ။ကို့အမည်ကိုနှစ်ပိုင်းခွဲပြီး First name နဲ့ Last name နေရာမှာထည့်ပါ။ပြီးရင်ကို့မှာရှိတဲ့ email လိပ်စာတစ်ခုခုကိုထည့်ပါ။ပြီးရင်ကိုနေတဲ့မြို့နာမည်ကိုထည့်ပါ။ကိုနေတဲ့နိုင်ငံအမည်ကိုရေးပါ။အဲ့ဒါတွေအကုန်ဖြည့်ပြီးတဲ့အခါကိုထည့်ထားတဲ့နာမည်နဲ့ကိုရေးမဲ့မှတ်ချက် comment တွေကိုအခြားသူမမြင်စေချင်ဘူးဆိုရင် display my name and comment on this petition ဆိုတဲ့စာသားပေးကအမှန်ချက်လေးကိုတစ်ချက်နှိပ်ပြီးထုတ်လိုက်ပါ sign this petition ကိုနှိပ်လိုက်ပါ change.org ကအလုံးဝထက်မထက်နေလာရင်ဖက်เสียရမလို့ပဲ no i will share instead ကိုနှိပ်လိုက်ပါဒါကလှုပ်ရှားမှုကကောက်တာမဟုတ်ပဲ petition website ကကောက်တာဖြစ်ပါတယ် share မလားလို့လာမေးရင်လဲScript for now ကိုနှိပ်ပြီးကြော်လိုက်လို့ရပါတယ်တချို့တွေကိုထည့်ထားတဲ့ email မှန်ဟုတ်မဟုတ်နေ့ရက်ဝင်ပြီး confirm လုပ်ခိုင်းပါတယ်ကိုထည့်ထားတဲ့ email ကိုဝင်ပြီး change.org ကပို့တဲ့ mail မှာ click here to confirm your signature ကိုနှိပ်ပေးလိုက်ပါဒါဆိုရင်ပါဝင်ဆန္ဒပြုခြင်းလုပ်ငန်းစဉ်အောင်မြင်သွားပါလိမ့်ရှင်ကျမတို့တွေတော့ခက်ခဲနေတာပါကျမတို့မိသားစုတွေလည်းများဆုံးမလွယ်တော့ပါဘူးဒီလိုမိသားစုလည်းအဲ့လိုမကွဲတဲ့ဘဝမရောက်ပါစေနဲ့လို့လည်းကျမဆုတောင်းပါတယ်မကွေးတိုင်းမင်းမှုခရိုင်စလင်းမြို့နယ်ကင်းမွန်ကျုံရွာစစ်ဆောင်စခန်းမှာစစ်ဆောင်ပြည်သူ400ခန့်ထိရှိထားပြီးတော့စစ်ဘေးရှောင်ကာလကလည်း၈လကျော်နေပါပြီလူရည်အတွက်များပြားပြီးစစ်ဆောင်ကာလကြာမြင့်လာချိန်မှာတော့စစ်ဆောင်စခန်းအတွက်ထောက်ပံ့ကူညီမှုတွေလိုအပ်နေပါတယ်ကင်းမွန်ကျုံရွာစစ်ဆောင်စခန်းဆိုတာအကြမ်းဖက်စစ်တပ်ကနှစ်ကြိမ်မီးရှို့ခံလာရတဲ့သူတွေခိုလုံရာလည်းဖြစ်ပါတယ်ကျွန်တော်တို့စားဝတ်နေရတာအခက်အခဲတွေတွေ့နေပါတယ်ညကျွန်တော်တို့ကဒီနေ့ချက်လို့ဆိုရင်ကျွန်တော်တို့၄ရက်လောက်ပုံမှန်ကုန်းနေပါတယ်အခက်အခဲနိုင်နေပါတယ်ခေးဝါအစအကုန်လုံးပေါ့တက်ခတ်တိမ်ပေါ့ကျွန်တော်တို့လွယ်ပါဘူးကျွန်တော်တို့မနေရတာကျဲလည်းရွာပြန်ညွှန်းတော့ပေါ့ပြန်လို့မရပါဘူးခင်ဗျ
ဟောဆိုကျွန်တော်တို့ကဒီပြာမို့ဆိုလဲကျွန်တော်နေပြာဦးလည်းမရှိတော့ခင်ဗျဘာမှဆိုဘာမှကိုမရှိတော့တာကျွန်တော်တို့ဒီလက်တကြီးရေဦးတွေကပါဒီကဒီကြမ်းမာရေးတွေကမကောင်းအားနဲ့ကျွန်တော်လည်းဘလို့မှပြန်လို့မရတဲ့အခြေအနေမျိုးဖြစ်နေပါပြီစစ်ဆောင်စခန်းကိုလာရောက်လှူဒန်းတဲ့အလှူရှင်တွေရှိမှသာအဆင်ပြေတာလို့လဲစစ်ဆောင်တွေကပြောပါတယ်သူတို့အနေနဲ့ကတော့ရွာကိုပြန်ဖို့ဆိုတာဘလို့မှကိုမဖြစ်နိုင်တော့တဲ့အခြေအနေပါအလှူရှင်ရှိမှသာအဆင်ပြေတာပါစားရတာပါဒီလိုရည်ရှိသွားရင်မလွယ်ဘူးရွာပြန်ဖို့ကလည်းဘလို့မှမဖြစ်နိုင်ဘူးမိသားစုနဲ့ကွဲကွာခဲ့ရတဲ့စစ်ဆောင်တူကအခုလိုပြောပါတယ်ဒါမှအခုတမိလေးချက်လေးနဲ့တမိလေးနဲ့လည်းကွဲခဲ့တာပါအမေကြီး80အမေကြီးနဲ့လည်းကွဲခဲ့ပါတယ်အားလေဒါမှမြေကျင်းမှာတော့ဆုံးမမဆုံးနိုင်တော့ပါဘူးစစ်ဆောင်ယူသူတွေကတော့အလှရှင်တွေရှိပြီမဲ့လဲလုံလောက်မှုမရှိဘူးဆိုတာနဲ့ကျမကြီးအတွက်ဆရာဝန်မဟုတ်တဲ့ကျမကြီးတာဝန်ခံကတလားတခါဆောက်ရှောက်မှုပေးတယ်လို့ပြောပါတယ်။ဒါပေမဲ့လည်းရာသီဥတုဆိုးရွားတဲ့တန်ကစစ်ဆောင်ပြည်သူတွေကိုဒုက္ခရောက်စေတယ်လို့လည်းပြောပါတယ်။စစ်ဆောင်ကလေးတွေအတွက်ပညာရေးကတော့ရွာကစစ်ဆောင်ရင်ပါလာတဲ့ဆရာတွေကသင်ပေးတာနဲ့အတန်းကြီးတွေကအတန်းငယ်တွေကိုပြန်လည်သင်ပြပေးတာတွေလုပ်နေတယ်လို့ဆိုပါတယ်။စစ်ဆောင်တူကသူ့ရဲ့ခံစားချက်ကိုအခုလိုပြောပါတယ်။ဟုတ်ကဲ့အဲ့ဒီကောင်စီတွေကျွန်တော်များများကြီးကြာဆုတ်ခိုင်းနေပါပြီခင်ဗျာကျွန်တော်အနေနဲ့ကျွန်တော်တို့ရွာကိုပြန်မယ်ဆိုပြန်တော့လဲကျွန်တော်တို့ကျွဲမွားအိမ်ငကားမိပြေထားတော့ကျွန်တော်တို့မှာမလို့မှနေကြလည်းမရှိတော့ဘူးခင်ဗျာကျွန်တော်ဆိုအခုရွာတိတ်တားတားပြန်ညင်းတော့ကျွန်တော်မှာရွာကြီးလည်းဘယ်ရောက်လို့ရောက်မှမသိဘူးမိသားစုလည်းကျွန်တော်တကယ်နေပြီးဒီစစ်ကောင်စီကိုများများပြုတ်ဖို့ပဲကျွန်တော်အရေးကြီးပါတယ်ကျွန်တော်တို့အဲ့ဒါကြောင့်ရွာကိုအများဆုံးလေးပို့ပေးကျွန်တော်တာကျွန်တော်တို့ကျွန်တော်လည်းဒီမနေရတာမလွယ်ပါဘူးအများနဲ့နေရတော့ကျွန်တော်တို့စားဖို့နေရစားခဲရင်းနဲ့ဒီစစ်ကောင်စီများများပြုတ်ပါသေးလို့ကျွန်တော်ဆူတောက်နေပါတယ်စစ်ဆောင်စခန်းကတာဝန်ရှိသူတွေရဲ့ပြောကြားချက်အရကင်းမွန်ကျုံရွာစစ်ဆောင်စခန်းမှာတကြီးရွယ်ဦး23ဦးနိုတိုင်းမိခင်15ဦးကိုဝင်ဆောင်2ဦးမွေးရပါမတန်ဆွမ်း9ဦးခလေး142ဦးအပါဝင်စစ်ဆောင်ပြည်သူ400ခန့်အထိရှိထားတာပါအဲ့ဒီစစ်ဆောင်တွေကိုထမင်းကျွေးမယ်ဆိုရင်အသားဟင်းနဲ့ဆို4သိန်းခွဲအသီးအရွက်နဲ့ဆိုရင်2သိန်းမုံရင်းငါကျွေးမယ်ဆို5သိန်းကုန်ကြမယ်လို့ဆိုပါတယ်နေ့စဉ်ကျွေးမွေးမှုအဖြစ်တနေ့ကိုစံ၄တင်းခွဲကုန်ပြီးတော့စံတန်မိုးတင်တလ730ကျော်ကုန်တယ်လို့ဆိုပါတယ်။စေဝါစီအဖြစ်တလကို730ကျော်ကုန်တယ်လို့ပြောပါတယ်။အခုတို့ကြုံတွေ့နေရတာတွေရဲ့တရခံကမင်းအောင်လိုင်းဆိုပြီးတော့လဲစစ်ဆောင်တူကအခုလိုပြောပါတယ်။ကျမကတော့မင်းအောင်လိုင်းကြောင့်လို့ပဲပြောချင်ပါတယ်ရှင်။မင်းအောင်လိုင်းအုတ်ထင်းမကောင်းလို့မင်းအောင်လိုင်းခေါင်းဆောင်မကောင်းလို့အဲ့လိုဘဝရောက်ရတာပါ။မင်းအောင်လိုက်နောက်လိုက်ခွေးရလည်းမင်းအောင်လိုက်စကားကိုနားထောင်မလုံးဝမကောင်းပါဘူးဒီပြည်သူလူထုကိုကြည့်ဖို့တော့ကောင်းပါတယ်ကျမတို့အေးတော့ခက်ခဲနေတာပါကျမတို့မိသားစုတွေလည်းအများဆုံးကမလွယ်တော့ပါဘူးဒီလိုမိသားစုလည်းအဲ့လိုမကွဲတဲ့ဘဝမရောက်ပါစေနဲ့လို့လည်းကျမဆုတောင်းပါတယ်လက်ရှိအချိန်မှာတော့ကင်းမွန်ချုံရွာစစ်ဆောင်စခန်းကို Mission 21မကွေးနဲ့မကွေးနည်းပညာတက္ကသိုလ်ကျောင်းသားများတက်မကတို့ကထောက်ပံ့ကူညီနေတာဖြစ်ပြီးတော့လူဒန်းလူသူတွေအနေနဲ့လည်းအဲ့ဒီအဖွဲ့တွေကနေချိတ်ဆက်လူဒန်းနိုင်ပါတယ်လူဒန်းပေးသူတွေနဲ့တိုက်ပွဲဝင်ရဲဘော်တွေကိုကျေးဇူးတင်တယ်လို့လည်းစစ်ဆောင်ဦးကအခုလိုပြောပါတယ်။ကျမခုအလူစင်းလေးကိုလည်းအားလုံးကျေးဇူးတင်ပါတယ်။လူစင်းလေးအားလုံးလည်းကျေးဇူးတင်တယ်။အချို့တော်ကောင်တွေအားလုံးလည်းကျေးဇူးတင်ပါတယ်။ဒီလိုရှင်ခုမင်းအောင်ထိုင်းစစ်တပ်ပြုတ်ကြရေးအတွက်ထားဆောင်တာဝန်ထားဆောင်နေကြတဲ့တော်ထိုင်းရေးသမားတွေရောအကုန်လုံးအားလုံးကိုလည်းကျမကတော့အောင်မြင်စေချင်တယ်။အောင်နဲ့အောင်မြင်တော့မှာပါ။အောင်နဲ့အောင်ကိုအောင်ပါပါ။အောင်မဲ့တော့ကျမအားရအောင်ပဲမျှော်လင့်နေပါတယ်။ဒါမှလည်းကျမတို့တွေကွဲပြားတဲ့မိသားစုတွေလည်းနေရာလုံးကိုကွဲကွဲပြားပြားတွေဖြစ်ခဲ့တာပါ။အဲ့ဒီအားကြီးလည်းအကုန်ပြန်ဆုံတွေ့ရမယ်လို့ထင်ပါတယ်မျှော်လင့်ပါတယ်ဒီနွေဦးတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နွေဦးသူရဲကောင်းတွေများစွာရှိပါတယ်နွေဦးတော်လိုင်းရေးမှာကိုယ့်ရဲ့ရှင်သွေးတူဦးဒါမှမဟုတ်မိဘတူဦးဒါမှမဟုတ်ကိုယ့်ရဲ့အိမ်တော်ဘတ်တူဦးဒါမှမဟုတ်လဲဆွေမျိုးသားချင်း
ဆာရှိတပြန်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါ True တို့အားလုံးကလည်းဒီဆုံးရှုံးမှုတွေအတွက်စိတ်ထိခိုက်နာခြင်းခံစားကြရတယ်နာခြင်းခံစားနေမှာမပြီးပဲအသက်ပေးခဲ့ကြတဲ့မျိုးသူရဲ့ကောင်းတွေမိသားစုတွေအတွက်ဘဝနောင်ရည်အဆင်ပြေဖို့ဆောင်ရှောက်မှုတွေတစုံတရာလိုအပ်ပါတယ်အဲ့ဒီတော့ရင်းနှီးပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုယ်စားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေဟာတာဝန်ကိုယ်စီရှိပါတယ်တော်လိုင်းကြီးမှာမြင့်မြတ်စွာအသက်ပေးလှခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကြံ့ရသူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ຫນွေဦးတော်လိုင်းကြီးအောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့ຫນွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသေး၍ပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါရစေရှင်။တော်လိုင်းရဲ့အတွက်အသက်ပေးလှခဲ့တဲ့ຫນွေဦးသူရဲကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့ຫນွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်နဲ့ဆိုရင်တော့ www.facebook.com/ourspringheroesfacebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မြို့တော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမည်ပါတဲ့ဘွန်းစာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့ NUG ကဘွန်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းမာရေးမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းမာရေးမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြဆုံးသူရဲကောင်းတွေနဲ့တက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရဲ့ကြီးအပြီးမှာကွက်ကွက်နေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသိကြပါပဲ။ဒေါ်လာရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါအားလုံးရဲ့တောင်းပါပါကြီးတော့ပေါ့အောင်အောင်ပါအဲ့ကျွန်တော်တို့ကားထွက်ပြီး3မိနစ်လောက်တောင်မကြာသေးဘူးကျွန်တော်တို့ကားပြီးနားဝိုင်းနေတာဆိုတော့ကျွန်တော်တို့ကအမှားငါတို့တော့ထိုးရွခံလိုက်တိလိုက်တယ်ကိုဝိုင်းနမကတောင်းမှု3968ခွန်နမရကြုံနိုင်လင်းတယင်ကတောင်ထမ်းဆောင်တဲ့တယင်ကခမာယ35တငန်းကြီးတော့ကြေးရမြောက်ဒီမျိုးတွေမှာရှိတာကျွန်တော်တိုက်ပွဲတော့မဟုတ်ကျွန်တော်ကအလောင်းကောက်ပေါ့ဘယ်တော်တည်းရွာထဲမှာပဲကျွန်တော်တို့ကိုအဲအလောင်းကောက်ပြီးလွှတ်ရင်လည်းအဖမ်းခံရတာသူတို့ကကျွန်တော်တို့သူတို့ပဲလွှတ်လိုက်တာကျွန်တော်တို့ကလည်းအဖမ်းခံပြီးမှငါတို့ထိုးကြွေးခံရလားဘာလားဆိုပြီးကျွန်တော်ကတီးတာအဲ့တော့ကျွန်တော်လည်းစိတ်ထဲမှာတော်တော်လေးနာပါတယ်အဲ့တိုက်ပွဲဖြစ်တဲ့နေရာတော့သူက15ရက်နေမှာဖြစ်တာပေါ့15ရက်မှာဖြစ်တဲ့စီမှာကျွန်တော်တို့ကအဲ့တိုက်ပွဲဖြစ်တဲ့နေရာမရောက်သေးဘူးအဲ့ကျွန်တော်တို့အဲ့16ရက်နေမှာကျွန်တော်တို့သူတည့်ရင်နေရာတွေလမ်းခေါ်ပြီးတော့ကျွန်တော်တို့ဒီမယ်ဆိုလေးရွာကိုပေါ့နော်မယ်ဆိုလေးရွာကိုပို့ပေးတာပေါ့အကဒီ18ရက်နေရာမှာကျွန်တော်တို့ကတိုက်ပွဲဖြစ်သွားပြီ18ရက်နေရာမှာမနက်ပိုင်းကျတော့ကျွန်တော်အလောင်းကောက်ဖို့ကျွန်တော်လွှတ်လိုက်တာဟုတ်ကဲ့အလောင်းတော့အမှသူတို့ကျွန်တော်တို့စီကအဲစကားတာအဖွဲနဲ့အဲ့ဒီအဖွဲတွေနဲ့ပြစ်ကြရတာတိုက်ပွဲကနည်းနည်းတော့ပြင်းတာပေါ့။ဒါမှလည်းကျွန်တော်စီကတေတာလေးလည်းမနေဘူးပဲ။အဲ့ဒီအလောင်းကိုကောက်ဖို့ပေါ့။အဲ့မနက်အစောကြီးကျွန်တော်အစောကြီးတွိုင်းနေအဖမ်းခံလာတာ
พอดูมีเลยสุดหรอกงานรู้ว่าทุกยี่ขนาดวีดูจันโอ้อะไรรู้ว่าตู้มีเลยพอจะเอาเลยสุดหรอกแต่จันโอ้รู้หลุดได้เช่นว่าอะไรมาดูว่าไม่ใช่หูเลยไม่รู้เมียตัวเองเมียเป็นอะไรกันจันโอ้รู้อะไรกูขันเลยละขันแล้วจันโอ้รู้อะไรไม่ได้ไปตัวเองละแต่จันโอ้รู้การทั่วไปต้องมีเราทำไม่จัดดิวจันโอ้รู้การบินว่าวายมีอะไรหรอจันโอ้รู้อะไรมางานรู้ว่าทุกยี่ขนาดตีเลยตีเลยวิสุดหรอกไม่ต้องไหนหู มันก็มองหนูตีมาไปดูไปใส่เดี๋ยวมาเราตีแล้วหรอแต่ไม่ตู้เราเนี่ยเราใส่หน้าว่าเราบ่จันทร์เราทูจูได้แล้วตัวจ้ะจันทร์เราตรงงาป่าเลยตรงงาชาวป่าเลยนี่คงงาป่าเลยดีแล้วอาการเหนียวเหนียวสิบ่แต่ยังตีเหนียวสิเนี่ยชาวยาวมีบีเจียกันเหนียวป่าเลยอารมณ์เสียบ่เสียบ่ดูว่าไม่เสียบ่ไม่รู้หลังมีอาการเปลี่ยนอะไรก็ตัดได้ว่าไงนะดูว่า เขาสอนมาเลยจันรู้ว่ามันดีรู้ไม่รู้น่าทำมันดีไปเนี่ยทัดไว้ละร่างกายสูงเลยโอ้เนี่ยไอ้เมื่อวันนี้ย้อนมาไปย้อนมาเลยพังกันแล้วจันรู้ทุกเมื่อวันตะกุยสามปีได้มั้งไม่ใช่พอจะเอาเลยสุดรู้ว่าโอ้รู้ว่าไหมอาณาเชนสูบีรอต้องยังดูดูต้องตั้งมาทาราว ที่อาพ่อเลี้ยงตั้งยังตั้งมาแล้วตั้งยังดูเนี่ยตัวนี่นะสุนีบุษวามเล่นหนังไอ้จังตัวอะไรปูนั้นมือเลยจันรู้คุยดีว่าติดดีดีดีบ้านอ่ะไอ้ปูนั้นมือจันรู้พิจารณาได้บ่บ้างเลยเชื่อมโยนตัวจันรู้การนี้จะตั้งนั้นเล่าต่อจันรู้ยัดรู้แต่กูตั้งมือเท้าตั้งนั้นกูไปยืมไปรู้ยืมไปปูนั้นมือตัวอะไรตัวยัดสันเด็กอะไรปูนั้นด้วย สิ่งที่เราเห็นว่าตอนนั้นการทำมือชีเดียวหรือว่าทำมือชีวะแล้วเราจะรู้ว่าตัวนี้ไหนจะจะมือชีเดียวจะรู้เลยกูรู้ตีรู้แบบทำอะไรเดี๋ยวเราตัวเลยน่าจีเดสิ่งนั้นกูดีที่พอจีเดวงแค่มีอะไรเราหนูน่าจีเจียรู้ตัวไหนอ่ะ จันทร์รู้ดีอาณาเส้นเด็กกูปิวเรียมจีนเนี่ยลุต้องรานะบ่เนาะยังเอาจังว่าจันทร์รู้ว่าตีจารุมตีเขียวที่เอามาแก้หน้าตีเนี่ยยังพยายามตีกันเลยสุดหรอจันทร์รู้ตัดเส้นมันนี่รู้ว่าที่จันทร์รู้เพื่อบุญไหลหมดเนาะดีกว่าไหลไม่ต้องว่าราดูอุตรีดีตรีอันนี้อุตรีไม่จีอาเมียช้าช้าเนี่ยมันจีอาอู้รู้อันมือจันทร์รู้ไปสมบูรณ์สีเลยที่เพื่อบุญโตเลยอันกันตาชัดสีเลยลุงว่ามันโตขนาดสีเลย อะไรเจ้าจันทร์รู้เนี่ยทะเลหมอกชาอะไรบ่จันทร์รู้ทะเลหมอกชาอะไรก็จะจันทร์รู้ตรงกิสัตรุนี่นะมากูไม่ตีจาระมีอะไรบ่เนาะทะเลหมอกชาอะไรก็จะแล้วจันทร์รู้ดีนิ้วตัวไหนพะเจ้าพี่อะไรสุดจันทร์รู้แค่นั้นไม่ตีตีจาระไม่ตีบ่เนาะดีเอาเลยก็จะมาจันทร์รู้กูดูกูตาเจ้าเล่าเลยดิดีตัวไหนตัวไต้บัวบุญนี่จาระจันทร์รู้มีอะไรมีอะไรก็จะมาใส่เลยมาเก่า อ๋อดิคลีดอกูเรื่องเงี้ยคลีดอ่ะตีตียาดิยาวีดอ่ะดิตัวอะไรอยู่หลุดเลยงาลูดีอ่ะรอไอ้เจ้าว่ามันตีแค่หลุดเลยไอ้กูงาลูตีไว้วิสุรงาลูตู้บลูเอฟเฟกต์กูตั้งนานดีบ่เนาะพัฒนากุญยิบเองงาลูน่าเลยดีรู้มาพี่เอาเนาะงาลูจูดามาบ่ดูเสกุมีกูจังเลยโอลาบะเลยไอ้เจ้าลูไอ้กูเลยอาณาเชนสันเด็กกูเจ้าตีจามตีไปเนี่ยดี เพื่อสิ่งเดียวเวลามีอะไรตัวน้องน่าตัวใหญ่น้องน่าจีเจียอะไรบ่ตัวนี้ที่ตัวนี้บีบไว้เนาะจันโอ้ถ้าเราลุ้นตัวมีอะไรตัวใหญ่มาบ้างไหมพอจะเอาเรื่องตัวกูว่ากูเอซีซีไปลูกก็สาดตัวรีบไปหนีไปเช่นอะไรบ้างตัวมีอะไรสักกูก็ลุ้นไปเช่นมาบ้างจันโอ้รู้ไหมอาณาเชน สิ่งเดียวจะเอามาเลี้ยงมันดีอยู่ที่พ่อจะเอาเลี้ยงก็มันดีแค่แต่จะที่เที่ยวจะเอาเวลาแค่ไหนถ้าไม่จะเอาเวลาเราเราแต่สุดท้ายสุดแล้วก็พี่ดูเรียกแต่อุ้ยสิ่งเดียวก็เอาสักชั่วโมงสุดเลยใช่ป่ะเนาะสุดท้ายตอนนั้นก็ต้องมาไม่ใช่มาพี่ดูเลยพี่ดูเรียกแต่อุ้ยสิ่งเดียวก็เอาสักชั่วเลยสุดท้ายก็วิ่งอาลงไปสุดเลยสักกูมือเราจะวิ่งแค่ไหน ทำไมเลี้ยงมาดีพ่อสิเดมากาดีรู้เลี้ยงดีกาไม่ใช่เนื้อไว้เพื่ออะไรจันทร์รู้ว่าตัวเลี้ยดีพ่อสิเดวุ่นแค่มีอะไรจันทร์ตัวเลี้ยนอนเลยยาบ้า
အရင်တော့ပြည်သူတွေကိုတက်ရဖြတ်တယ်လှုပ်တာတွေကကျွန်တော်တို့လည်းဒီရောက်မှကောင်းသိရတယ်ဖြစ်တဲ့ကြောင့်တော်လေးကိုလည်းနောက်လာရပါတယ်ပြည်သူလူထုတွေအားလုံးလည်းကျွန်တော်ဒီကနေအားလုံးတောင်းပန်ပါတယ်ကျွန်တော်စစ်တပ်ကစစ်ချောင်းနေရှိပါပြီတိုက်ပွဲကတော့ကျွန်တော်နှစ်ခါသုံးခါလောက်ပဲကျွန်တော်တိုက်ပွဲဖြစ်ခဲ့ဘူးပါတယ်စစ်စင်လှုပ်တဲ့ဆိုတဲ့ကဟို တည်တည်ရှိရှိတွုံးနဲ့မဆိုင်တဲ့ပုံစံမျိုးပါနော်အဲ့လိုပုံစံမျိုးပါပဲကျွန်တော်တို့ပေးတဲ့ရိတ်ခါနဲ့ဗားနဲ့ညာနဲ့ဆိုသူတို့အတွက်ကျွန်တော်တို့အတွက်ကိုသူတို့ဖူလုံသွားပြီလို့သူတို့ကအဲ့လိုပဲသူကတတ်မှတ်ထားတဲ့ပုံနဲ့တူပါရဲ့အဲ့ကျွန်တော်ဒီမှာနေထိုင်တဲ့ပုံစံကတော့ကျွန်တော်တို့နေဖို့အတွက်အိမ်ပေါ့နော်အိမ်ဆောက်ပေးတယ်ပြီးတော့ကျွန်တော်တို့လုံးဖို့ကင်ဖို့အတွက်ဒုစ
ဲ့သူတို့လုပ်ပြီးတယ်ပြီးတော့ကျွန်တော်တို့စားဖို့တောက်ဖို့အတွက်ဆိုရင်လဲသူ15ရက်တစ်ခါတစ်လားတစ်ခါဘောနော်သူတို့စားဖို့တောက်ဖို့တွေလာပေးတာရှိတယ်ပြီးတော့အဲ့ကြားထဲမှာပဲအဝတ်စားတို့ငွေကြေးတို့ထောက်ပံ့ပေးမှုတွေလည်းရှိတာပေါ့ဒါပုံမှန်လတိုင်းလတိုင်းပေါ့ဒီကျမ်းပါအနေနဲ့ဆိုရင်လည်းကျွန်တော်တို့ပုံမှန်တစ်လောက်နှစ်ခါလောက်လာကြည့်ဖြစ်တာပေါ့သူတို့အဲ့ဆရာမဆရာမအင်းနဲ့အကုန်လုံးကကျွန်တော်တို့ပေါ်တကယ်ညီကူမောင်နှမမိသားစုဝင်တွေလို့ပုံစံမျိုးပဲဆက်ဆံကြပါတယ်အကုန်လုံးကကိုနဲ့တစ်ခါမှအရင်ကမသိခဲ့ဘူးဆိုပေမဲ့အခုမှကိုနဲ့အရင်တော့သိခဲ့တဲ့တကယ်ရွှေမျိုးသားချင်းမိသားစုတွေလို့ပဲသဘောထားပြီးကျွန်တော်တို့ကိုကူညီပါတယ်ဒါကျွန်တော်တို့ရဲ့စာအုပ်နေရအစပြီးတော့ကျမ်းမာရေးလူမှုရေးအကုန်လုံးပေါ့နော်တနင်္လာသူတို့ဒါလုပ်ပြီးပါတယ်ကျွန်တော်တို့ပြည်သူတွေအားလုံးတကယ်ပဲတောင်းပန်ပါတယ်ကျွန်တော်စင်ရင်နဲ့ဘာကြောင့်တောင်းပန်လဲဆိုတော့ကျွန်တော်အရင်တော့ဒီအာနာရှင်အဖွဲ့အစည်းရဲ့အကြောင်းကိုကျွန်တော်မသိခဲ့ဘူးပေါ့ကျွန်တော်သိခဲ့တာကစစ်သားဆိုတာကဘယ်လိုမှဒီပြည်သူတွေရဲ့အသက်အိုးရင်စီစဉ်ကိုကာကွယ်ဆောက်ရှောက်မယ်ဒါနိုင်ငံတကာနိုင်ငံရဲ့စစ်သားပေါ့နော်ဒီလိုစိတ်နဲ့ပဲကျွန်တော်ဒီအထက်ဝင်ခဲ့တာဒီတဲ့ရောက်မှအခုလိုပုံစံအကြမ်းဖက်မှုတွေဖြစ်လာတာကကျတော့ကျွန်တော်တို့ရဲ့စိတ်နဲ့လည်းအဆင်မပြေတော့ဘူးကျွန်တော်တို့ကလည်းအကြမ်းဖက်တာကိုကျွန်တော်တို့လည်းမုန်းနေမုန်းတယ်ကိုကိုတန်းကလည်းပြည်သူတွေကလူတယောက်ပဲဖြစ်တဲ့ကြောင့်ကျွန်တော်တို့မြန်မာနိုင်ငံသားမှန်တယ်များကျွန်တော်တို့ရဲ့နိုင်ငံသားလို့ပဲကျွန်တော်ခံယူရတယ်မြန်မာထဲကမြန်မာပြည်သူတွေကကျွန်တော်တို့ရဲ့ပြည်သူတွေပဲကျွန်တော်ခံယူရတယ်ပြည်သူတွေတက်ဖြတ်တယ်လှုပ်တာတွေကျွန်တော်တို့အတွက်ကတကယ်ကိုရှက်စရာအကောင်းဆုံးပေါ့နော်လက်ခံနိုင်စရာအကြောင်းမရှိဘူးပေါ့အခုလို့ကျွန်တော်တို့အဖမ်းခံရတော့လည်းဒါပြည်လူထုကပဲကျွန်တော်တို့ကိုကျွေးမွေးတယ်အဲ့အတွက်လည်းအားလုံးကိုကျွန်တော်တကယ်ပဲကြည်ဦးတင်ပါတယ်အခုကျွန်တော်တို့စားနေတောက်နေနေထိုင်ကျမ်းမာရေးအစားအကူအညီပေးခဲ့တာကပြည်သူတွေရဲ့လှဝါးတွေပါပဲအဲ့အတွက်လည်းပြည်လူထုတည့်ရလုံးကိုကျွန်တော်တကယ်ပဲရင်ထဲကအနေတကယ်ပဲကြည်ဦးတင်ပါတယ်လို့ပြောချင်ပါကျွန်တော်တက်ထဲမှာရှိတော့ကျွန်တော်လည်းသူတောင်းထမ်းဆောင်ခဲ့ကြတဲ့ကျွန်တော်တငယ်ချင်းနေဟိုပါကျွန်တော်ဆရာတွေညီတွေရှိပါတယ်ဒါသူတို့တွေကျွန်တော်ပြောချင်တာကတော့အာဏာရှင်စနစ်နဲ့ကျွန်တော်တို့ပြည်သူကအုပ်ချုပ်ပြီးတော့တရားမျှတတဲ့စနစ်ကိုတွားချင်လာအာဏာစနစ်ကိုလူရှိရဆိုတော့ကိုယ့်အကူဆုံးဖြတ်ကြပေါ့ဘယ်ဟာကောင်းလဲဘယ်ဟာဆိုးလဲဆိုတာလူကတော့စဉ်းစားရင်ဖြေပေါ်ပါတယ်ကျွန်တော်လည်းအရင်ကဒီအာဏာရှင်စနစ်အကြောင်းမသိခဲ့ရဘူးเนาะနောက်ပိုင်းကျမှအခုလိုဖြစ်ပါတိတဲ့ကကြတော့ကျွန်တော်တို့အာနာရှင်စနစ်ကတော်တော်လေးစိုးရပါလားဆိုကျွန်တော်လည်းတိခဲ့ရတယ်တိခဲ့ရတော့ကျွန်တော်အာနာရှင်စနစ်ကိုလည်းကျွန်တော်တကယ်မုံတိမိပါတယ်အဲ့တော့တတ်ထမှာကြံခဲ့တယ်ကျွန်တော်ညီကိုတွေဦးလေးရွယ်တွေညီကိုတွေမှန်တယ်မြအာနာရှင်စနစ်ကရုံထွက်ပြီးတော့ပြည်ဦးချစ်တယ်ပေါ့နော်စစ်သားတွေရောဖြစ်အောင်ကြိုးစားပါလို့ကျွန်တော်ပြောချင်ပါဒီအချိန်ဟာသမိုင်းသိရင်နေချင်မောငါတို့လည်းပါဝန်ကူညီကြဖို့နိုင်
င်္ဂလာပါကျွန်တော်တရုတ်ဆောင်တောင်ပါကျွန်တော်ခုပြောချင်တာလေးကကျမ်းဖက်စစ်ကောင်စီကလူထုအနာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဒီသူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်လို့ဒီသူတွေအားလုံးသိဒါတွေကိုဘာကြီးကလည်းသိရှိပြီးကျမ်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့တရင်အချက်လက်အမှန်တွေကို social platform မျိုးစုံအနေနဲ့တစ်ဆင့်ဖေးဖို့တင်ပြနေကြတာဖြစ်ပါတယ် Facebook platform တာမကအခြား social platform တွေဖြစ်တဲ့Twitter, Instagram, YouTube စတာတွေကိုပါတွင်တွင်ကြဲကြဲအသုံးပြုပြီးလင်းအချက်လက်တွေမျှဝေနေကြတာကိုတွေ့ရပါတယ်။ Social platform တွေဟာလင်းစီစဉ်မှုမြန်ဆန်တယ်လို့မင်းမာတွေဝါရဖြန့်အလိညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်လက်တွေကိုသာမျှဝေဖို့လိုအပ်ပါတယ်။ကျမ်းပတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေတပ်တေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့official facebook twitter website စတဲ့ platform တွေအားတစ်စက်အချိန်နဲ့တစ်ပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ social media platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ်။ official facebook စာမျက်နှာချက်လက်မှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ official twitter account လူခွေရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေတင်အချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့တင်အချက်လက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလှုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုတင်စကားပါပြရစေခင်ဗျာကိုကြီးကျွန်တော်စကားမှာဆစ်ဆောင်နေတာအများလာတယ်ဆေးဖို့လိုနေပြီအားဆေးမပြနေရတယ် SDP ပန်ရှိတယ်အရင်မြင်တယ်ငါကူတွဲလိုက်ပြီလုံလဲလုံကြုံတယ်အမကန်ချက်လက်ရှိတယ်ဖာရဇ်ပေါ်လေးပြီးသွားရေးဆရာမကြီးကလေးတွေကျောင်းဆောင်တွေစောက်ဖို့တော့ကျွန်တော်ပတ်စံလွှဲလိုက်မယ်နော်မတော်တော်လိုင်းရဲ့ဘတ်တော်သားတွေရဲ့ဘန်လွတ်လပ်ဧကံလူဘန်တမ်းတင်းတင်းချင်းစီစဉ်ကနေကြိုဆိုပါရစေစစ်တောင်စီလော်ဘီမြောက်ရီနျူးစ် Telegram Channel ကတော့ဒီမှာတစ်ခုကိုတင်ပြီးတော့ပြည်သူတွေကိုဂျင်းထက်နေပါတယ်ဒါကတော့မကွေးတိုင်းအွန်လိုင်းမြို့စစ်စေးရိတ်ကိမှာစစ်ကောင်စီတပ်တွေကလမ်းသွားလမ်းလာလူငယ်တွေကိုစစ်မှုထမ်းမှုဖမ်းဆီးနေရမရှိဘူးဆိုပြီးတော့ရေးသားဖြန့်ချီနေရပါအဲ့ဒီပွဲပြည်နယ်မှုကလိုက်90ကျော်နဲ့ဖြူ1000ကျော်ရှိတာကိုတွေ့ရပါတယ်အကြောင်းအရာကိုစစ်စစ်ကြည့်တဲ့အခါမှာလွဲမှားနေပါတယ်လွတ်လပ်ပြီးယုံကြည်စိတ်ချတဲ့တဲ့ဌာနတွေမှာစစ်ကောင်စီတပ်တွေကအွန်လိုင်းမြို့စစ်စေးရိတ်ကိတွေမှာလူငယ်တွေကိုစစ်မှုထမ်းမှုဖမ်းဆီးနေရတွေပြုလုပ်နေရဆိုပြီးဖော်ပြခဲ့ရပါစစ်ကောင်စီကစစ်မှုထမ်းမှုအတွက်ပြည်သူတွေကိုအာဓမခေါ်ယူနေပြီးတော့အဲ့လိုလှုပ်ဆောင်တာကိုလည်းလိုက်လံဖုံးကွယ်နေရပါပဲမြရီ News Telegram Channel ရဲ့ဖော်ပြချက်ကိုဖတ်ချက်ရကြည့်မယ်ဆိုရင်လှည့်ပြားမှန်းရင်သောတင်ဆက်ချက်ဖြစ်နေရကိုတွေ့ရပါတယ်။ဒေလာဂျင်လာခွဲခြားသိမြင်ပြည်သူလူထုတရလုံးဂျင်းထက်ခံရခြင်းပြီးမှကင်းဝေးပျော်ရွှင်နိုင်ကြပါစေရှင်။ဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ဒီဆုံးပြီဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမေတ္တာပို့သလိုက်ပါတယ်ရှင်။ PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel, Facebook Page တွေ Website တို့ကနေနေ့စဉ်ထုတ်လင့်တင်ဆက်လျက်ရှိသလို Maxima နဲ့ GTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ် PVTV ရဲ့ YouTube Channel ဖြစ်တဲ့ youtube.com/c/pvtvmyanmar ကိုပြည်သူတွေကြည့်ရှုရတာနဲ့ရရှိရငွေတွေနဲ့
တော်လန်ရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေရဲ့ကြံ့ရည်သူမိသားစုတွေကိုထောက်ပံ့တစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့တို့ຫນွေဦးသူရဲကောင်းအတွက်ငွေလိုက်စာချုပ်ကိုတလလင်3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်တို့ຫນွေဦးသူရဲကောင်းတွေရဲ့ကြံ့ရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/ourspringshero facebook page ကနေပတ်သက်ဝယ်ယူနိုင်ကြအောင်ပတင်းစကားပတ်အပ်လိုက်ပါရရှင်